အမျိုးသားညီညွတ်ရေးအစိုးရဖွဲ့ NUG ကနေပြီးတော့ဒီကနေ့မနက်အစောပိုင်းမှာပဲပြည်သူတော်လှန်ရေးနေ့စတင်ကြောင်းကိုကြေညာလိုက်ပါတယ်။ဒီအခြေအနေနဲ့ပတ်သက်လို့လက်ရှိနောက်ဆုံးတက်တွင်အခြေအနေတွေနဲ့ဒီပြည်သူတော်လှန်ရေးနဲ့ပတ်သက်လို့ဆောင်ရွက်ရှောင်ရွက်အချက်တွေကိုအနာဖီဇန်ရေးလှုပ်ရှားမှု CDM မှာပါဝင်နေတဲ့ဗိုလ်ကြီးလင်းထအောင်ကိုကျွန်တော်ဆက်သွယ်မေးမြန်းသွားပါမယ်။ဗိုလ်လင်းထအောင်ခင်ဗျာ NUG ကဒီကနေ့မနေ့ပဲဒီပြည်သူတော်လှန်ရေးနေ့ပေါ့နော်စတင်ကြောင်းကြေညာတယ်ဒီ day ဆိုပြီးတော့လည်းပြောကြတယ်ပေါ့ဆိုတော့ဒီကြေညာချက်ထွက်ပြီးတဲ့နောက်ပိုင်းမှာစစ်ကောင်စီတက်တွင်အခြေအနေကိုဗိုလ်လင်းထအောင်တို့အနေနဲ့အခုနောက်ဆုံးဗာများကြားသိရလဲခင်ဗျာအခုတော့တက်တွင်တင်ရရှိတော့နည်းနည်းလေးနည်းနည်းလေးပြောရအောင်ဗျာတို့တို့လည်းအရင်ဆုံးပဲဦးပြုလုပ်ပြီးတော့စီရေးကျစီမှုတွေလုပ်နေတယ်လို့ကျွန်တော်တို့သိရတယ်ပေါ့နော်အခုလိုလိုတက်တွင်းချင်းကြီးကတော့ပြောရရင်ဟိုဘက်ပေါင်းတို့ကလည်းတို့စီးရတိုက်ခိုက်မှုတွေပြုလုပ်ဖို့ပြင်ဆင်နေလို့ပဲသိရတယ်ဟုတ်ကဲ့ဆိုတော့တက်တွင်းမှာလည်းဒီကိုရိုလိုပေါ့နော်ဘွေးလင်းထအောင်တို့လိုပဲ CDM မဝင်နိုင်ပေမဲ့ဆရာနာသိမ်းမှုကိုမကြိုက်တဲ့တက်မတော်သားတွေအများကြီးရှိတယ်လို့လည်းသိရတော့အခုလည်းဒီဒီလိုမျိုးကြင်ညာလိုက်ပြီဆိုတော့လေအခြေအနေတွေကဘယ်လိုဖြစ်လာနိုင်လဲခင်ဗျဘယ်လိုဖြစ်လာနိုင်လဲဆိုတော့အញ្ញမ်းခံဟိုပါပေါ့နော်ဒီလိုပဲကိုဟိုဟိုဟာကူပြောင်းလာမှုတွေများလာနိုင်တယ်ဗျဘောနော်အခုကတချို့နေရာတွေကသူတို့ကိုပြားပေးတိုက်ခိုက်မှုတွေဒီလိုတော်လည်းကစတင်တော့မှဖြစ်တဲ့တော့စနေပြီဖြစ်တဲ့တော့ဘောနော်ဟိုဒီပေါ်တွေမှာကြည့်ပြီးတော့သူတို့အနေနဲ့ဟိုဘောနော်ဟိုဒီတော်လည်းတပ်ဖွဲ့နဲ့ကူပေါင်းဆောင်ရွက်မှုတွေများလာမယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ဆိုတော့ NUG ရဲ့ဒီပြည်သူတော်လှန်ရေးနေ့ဒီ day စပြီလို့ကြေညာလိုက်တဲ့အပေါ်ရောဘွေးလင်းထအောင်တို့ဘယ်လိုသဘောရပါလဲခင်ဗျာကျွန်တော်ကတော့ဒီ day ဆိုတာတဲ့ပြည်သူတော်လှန်ရေးနေ့ပေါ့နော်ဟိုနိုင်ငံတော်ဝန်ပြည်သူတော်လှန်ရေးနေ့လက်နက်ကင်တော်လှန်ရေးဒီနေ့ကိုစတင်လိုက်တဲ့ဥစ္စာလိုပဲကျွန်တော်ဟိုနားလည်တော့ပေါ့နော်ဟိုကနားလည်တယ်ပေါ့နော်အဲ့တော့ဟိုပါတော့ကျွန်တော်ကတော့ဟိုဒီ day ဆိုတာတဲ့ဒါကျွန်တော်တို့ရဲ့ပထမဆုံးအနာဂတ်တော့လည်းပထမဆုံးခြေလှမ်းတစ်ခုလိုပဲပြောရမှာပေါ့နော်။ NUG ရဲ့ NUG နဲ့ဟိုမာမိတ်ဖွဲ့ရဲ့ပူးပေါင်းပြင်ဆင်မှုတစ်ခုကနေပြီးတော့ကျွန်တော်တို့စီရေးအရာတိုက်ခိုက်မှုတွေစတင်တော့ပဲနေ့တနေ့လိုပဲကျွန်တော်အနေနဲ့ဓာတ်လိုက်ပါတယ်ဗျ။ဟုတ်ကဲ့ဆိုတော့ဒီ PDF တပ်ဖွဲ့ဝင်တွေတခြားဒီတော်လန်ရေးအင်အားစုတွေကိုရောဆောင်းရန်ရှောင်းရန်တွေကိုပေါ့လေဘွေးလင်းထအောင်ဗာများတိုက်တွန်းနေတာရှိလဲဗျ။အခုချိန်ကတော့ NUG ကထုတ်ပြန်လာတဲ့ညာချက်တွေကိုလိုက်နာဖို့ကတော့အထူးပါပဲဘောနော်။အဲ 3P ညာချက်တွေနောက်ပြီးတော့စက်ပွဲတွင်းလိုက်နေဆောင်ရွက်ဆောင်ရွက်အချက်တွေဘောနော်ဒါတွေလိုက်နာဖို့ကတော့အထူးပါပဲ။အဲတကူဘောနော်ကျွန်တော်တို့ဒီစစ်ကောင်စီဘက်ကလည်းအဲဘောနော်ဒီလိုကျွန်တော်တို့တော်လိုင်းနေစတင်နေအပေါ်ဘောနော်ဟိုသူတို့ဘက်ကလည်းပြင်းပြင်းထန်ထန်ကိုပြန်လည်တိုက်ခိုက်မှုတွေပြုလုပ်လာမှာပေါ့နော်အဓိကတော့လက်နက်ကြီးတွေနဲ့တခြားဒီကြောင်းတွေကနေတိုက်ခိုက်မှုတွေပြုလုပ်လာမဲ့ပုံစံပေါ့နော်အဲလိုဟာတွေတော့ကတော့ကျွန်တော်ကတော့ဘောနော်ဟိုတိတ်ပြီးတော့တတိယထားပါပေါ့နော်တတိယထားပါတေးချာချာကျင်းစင်ပြီးတော့တိုက်ခိုက်ပါလို့ပဲကျွန်တော်ဟိုပြောချင်တယ်ပေါ့နော်တခြားဆောင်ဆောင်တွေအကုန်လုံးတက်ဖွဲ့တွေအားလုံးမှာဟိုပြုလုပ်ကြတာဖြစ်နေပါဟုတ်ကဲ့ပြီးတော့တစ်ဖက်မှာလည်းဒီစစ်ကောင်စီတက်တွင်းရလူတွေဒီဆက်ပြီးတော့တာဝန်ထမ်းဆောင်နေတဲ့တပ်မတော်သားတပ်ဖွဲ့ဝင်တွေပေါ့လေသူတို့ရောဗာများပြောချင်လဲခင်ဗျာစစ်ကောင်စီဘက်ကတာဝန်ထမ်းဆောင်နေတဲ့တပ်ဖွဲ့ဝင်တွေကိုတော့အဲဘောနော်ကျွန်တော်တို့ရဲ့ကြည်ဓုတော်လည်းရဟာဘောနော်အရန်ကိုစိတ်တက်အောင်လူဝင်အောင်အရန်တာလုံးနဲ့ရဲအရာတွေနဲ့တိုက်ဆစ်စစ်မဲ့ပွဲတစ်ပွဲလိုပဲကျွန်တော်မြင်တယ်ဘောနော်အဲ့တော့ဒီစစ်ကောင်စီတပ်သားတွေအနေနဲ့ပေါ်တော့ဒီလိုအခြေအနေမှာပေါ်တော့ဟိုဒီအာနာရှင်ကိုတွန်းလှန်အာနာရှင်ကိုတွန်းလှန်ပြီးပြည်သူ့ဘက်ကိုကူးပြောင်းဖို့လိုအပ်ပါတယ်တကယ်လို့မကူးပြောင်းဆိုရင်တော့ကျွန်တော်တို့ပေါ်တော့သူတို့အတွက်ကန့်ဆုံးမှုတွေဖြစ်သွားနိုင်ပါတယ်ပေါ်တော့အဲ့တော့ဒီအချိန်မှာအမှားကဘာလဲအမှန်ကဘာလဲဆိုတော့ကျွန်တော်တို့ပေါ်နေခဲ့တာလည်းကြာပါပြီပေါ်တော့အဲ့တော့ဟိုပြည်သူ့ဘက်ကိုရှားတဲ့နည်းနဲ့ကူးပြောင်းပါပေါ်တော့ရှားတဲ့နည်းနဲ့ကူးပြောင်းပါကျွန်တော်တို့တော်လိုင်းတက်ဖွဲ့ရင်းနဲ့ပြည်သူများအကုန်လုံးကကြိုးလို့တော့ဟုတ်ကဲ့အခုလိုမျိုးပြည့်ပြည့်စုံစုံဖြည့်ကြပေးတဲ့ဗိုလ်ကြီးလင်းထအောင်ကိုကျွန်တော်မြန်မာနိုင်ငံကကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်မင်းမင်းပါ